ီတရားမဝင်ရောက်ရှိလာတဲ့ဗန်လီတွေကိုအခုချက်ချင်းမောင်းထုတ်ပေးဖို့ကျွန်တော်တောင်းဆိုပါတယ်။ပြီးတော့သမထဦးသိန်းစိန်ကိုကျွန်တော်တို့အဓိကတောင်းဆိုချင်တာကသမထဦးသိန်းစိန်ပထမပြောထားတဲ့စကိုင်းစကားအတိုက်ဒီချီချီသစ္စာချီချီနဲ့ဆုံးဆောင်တိလုံသွားဖို့ကိုပထမဒီဗန်ကလေးအရေးကိုပြောထားတဲ့အတိုက်အဲ့ဒီတိုင်းဆောင်ရွက်တော်ဖို့ကိုကျွန်တော်တို့တောင်းဆိုပါတယ်ဒီမောင်တော်ကိုစလင်နဲ့ဘူးဒီအောင်ကိုစလင်လက်တော်မဲ့၄ယောက်ကိုနိုင်ငံသားဖြစ်မဖြစ်စစ်ဆေးပြီးတော့ရေးယူပေးဖို့ကိုကျွန်တော်တို့တောင်းဆိုပါတယ်ချက်ခိုင်ခွန်ပြိုရဲ့ချက်ခိုင်ခွန်ပြိုရဲ့ဒီပါတီမှဒီအမတ်၄ယောက်ကိုနိုင်ငံသားဟုတ်မဟုတ်နိုင်ငံသားမဟုတ်ဘူးဆိုတာတော့ကျွန်တော်တို့ကြားသိရပါတယ်ဒါကိုစစ်ဆေးပြီးတော့ရေးယူပေးဖို့ကိုအစိုးရအနေနဲ့စစ်ဆေးပြီးရေးယူပေးဖို့ကျွန်တော်တို့တောင်းဆိုပါတယ်အခုဒီရခိုင်ပြည်မှာကျွန်တော်တို့ပြည်သူပြည်သားတွေကိုပြစ်ခတ်နေတယ်တပ်ဖြတ်နေတယ်ဘန်ဂလီမွတ်စလင်တွေကလည်းတတ်တယ်အခုလက်ရှိအစိုးရရဲ့စစ်တပ်ကလည်းပြစ်ခတ်နေတယ်ဒါတွေကိုပြည်နယ်အစိုးရလှမ်းမောင်းတန်းနေတော့ချက်ချင်းတားဆီးပေးဖို့ကျွန်တော်တို့တောင်းဆိုပါတယ်တော်ရှင်တို့များတို့ဗျာဗျာတပည့်တော်တို့ဒီဆန္ဒဖော်ထုတ်ပြရင်အကြောင်းရင်းကတော့ရခိုင်ပြည်မှာဖြစ်နေတဲ့ရခိုင်တိုင်းရင်းသားတွေကြာရှုံးနေတာကိုတပည့်တော်တို့ငြိမ်းချမ်းစွာဆန္ဒဖော်ထုတ်ပြခြင်းဖြစ်ပါတယ်ဗျာ